ka ro di tadang ngan lo ani ni po no ani chao kan bwe ri wo ani tu a pa ya me po no wo ka ba pi a pi ni de chin po no thai ha li wo a khu ami su chao kan bwe lou da ga ho da ka ba long ga pi a pi ni do ho tu ne a tu di ba ma pi tu pi da ri a long ga le wa tu ne tu chi ni de so de chao ka ba wo ti yang lo po no a ra pya ta de bwe ba 2015แม้ไม่ตังค์เงี้ยโหแม้สวยแต่อึ่ยป่ะเนาะไอ้อึ่ยอ่ะนี่อู้ส่งมีมาอีญุตุญุตาริอารมณ์ป่าวินไปจ๋าป่ะเนาะอ๋อกูเบทิเล่ดาแหละเบทิเล่ดาแหละสุดดีชื่อบงกาที่โผล่งเป้ว่าพญาที่เป้อ่ะนี่อู้มาถูกแล้วไอ้ตังค์ก่อนเนาะถูกแล้วนี่อู้เนาะโหเป็นลงแล้วปรอไตคุยมาที่เย็นหนองแล้วล่ะเย็นหนองแล้วนี่มาที่ยาอีแล้วล่ะนี่ขึ้นมาเป็นครับดูยาจะทําไม่กล้าอู้จะทําซีซั่นถ่าราบ่เนาะซีซั่นถ่าราเนาะอารมณ์แต่แม้อารมณ์ไม่หลอกขึ้นเนี่ยครับนี่สู้ทอดขันกันแล้วโอเคทีนี้สาวิจาได้ขานะแล้วนักงานดอไทมิ่งอ่ะปกติဖြစ်တယ်เมดองซันสุจีครับนักงานเยอะจัดเดะดิซีดะดานี้ဖြစ်ลาได้จ้างเพชรหมู่ริเยเนท่าริก็นี่ပြီးတော့တော်တော်များๆကိုအောင်မြင်သိတိုင်အောင်ဆောင်နိုင်တဲ့ဒေတာတွေရောဒီတွင်းမှာစီးလုံးညီညွတ်မှု27ဖက်ဒရယ်ပင်လုံညီလာခံမှုနဲ့ဥတည်သွားမဲ့အရွေးတစ်ခုအတွက်အကျိုးဝင်အောင်ဆောင်ရွက်ကြတဲ့အောင်မြင်မှုရဲ့အတိုင်းအတာမေဆီရဲ့လမ်းစဉ်ပေါ့ကျွန်တော်တို့ကလေးပြည်ကလေးမျိုးသူမျိုးသားတွေနေရလိုက်လိုက်လဲလဲလေးလေးစားစားထောက်ခံတဲ့အခမ်းအနားပါအဲ့ဒီအခမ်းအနားမှာဆိုရှင်ကျွန်တော်ကလေးတနေလုံးမှာရှိတဲ့ရက်ရွာတွေဒီအရှိပဲနောက်မြောက်ပဲဆိုရှင်ကျွန်တော်တို့အချင်းတရင်သားတွေဖက်ကလည်းအများကြီးလာတာလည်းတွေ့ရတယ်။အဲဒါကျွန်တော်တို့ကလေးမျိုးရဲ့ရင်ကျေးမှုတစ်ခုလို့ကိုပြောလို့ရတယ်။ဒါဖြစ်လို့ဆိုတော့ခေတ်ပြည်ပုံမျိုးတိုးတက်တဲ့နိုင်ငံတော်ဖက်ဖြစ်ဖို့နိုင်ငံသားကောင်းတွေဖြစ်နေကျွန်တော်တို့ပြည်သူတွေကလည်းဒီလိုပါဝင်ခဲ့တာလက်ရှိအစိုးရအနေနဲ့ရောမြေစုမှာအားရှိအောင်ကျွန်တော်တို့ကူညီပေးတဲ့နေထားပါဘူး။ဟုတ်ကဲ့ဒီဌာနကိုလို့ဒါကျွန်တော်တို့ရဲလုံးဂျုံကြီးရတယ်။ဘုံလေသေးမရှိကူညီဆောင်ရွက်ပေးတယ်ဆောက်ရှောက်ပေးတယ်။အဲတော့ရက်ထဲမှာရှိတဲ့ရက်ပြည်သူတွေကလည်းစားဝတ်တောက်ပွဲကွမ်းရကအစကျွန်တော်တို့ဒါလေးတွေကရေတံမှုဆုံးเนาะချော်ရီတွေလုံလုံလောက်လောက်ပုံပုံဆန်းဆန်းကိုကျွန်တော်တို့ကူညီပေးကြတယ်။ဒီမှာကသမိုင်းရင်ကြီးမှုတစ်ခုကကျွန်တော်တို့ဖြစ်သွားတယ်။ကလေးမျိုးကြီးကောင်းတဲ့သမိုင်းဖြစ်တယ်။